င်္ဂလာပါရှင်ဒီဇင်ဘာလ16ရက်နေ့လာနေရွှေရံခွင့်အထူးခြားပြည်နယ်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစားတင်ဆက်မဲ့သတင်းကတော့အာရှလန်ပေါ်ရှိကော်နယ်တရာကိုအစံဖတ်အဖွဲ့ကမိုင်းခွဲဖျက်စီးတဲ့သတင်းနေဆက်ကုန်တရေအတွက်အရေးပါတဲ့အာရှလန်ပေါ်ရှိကော်နယ်တရာကိုအစံဖတ်အဖွဲ့ကမိုင်းခွဲဖျက်စီးခဲ့ကြောင်းဒေသခံများထံမှသိရပါတယ်ကရင်ပြည်နယ်ကော့ဂရိတ်မြို့အာရှလန်ပေါ်ရှိကော်နယ်တရာဟာအခုရပိုင်းတွင်မိုင်းခွဲဖျက်ဆီးခံရခြင်းဖြစ်ပြီး KNU PDF ပူပေါင်းဖွဲ့ကမိုင်းထောင်ဖောက်ခွဲခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။အဆိုပါကော့နယ်တရဟာအရှေ196ပြီးအကျယ်ပေ40ရှိတန်ကူကွန်ကရစ်တရဖြစ်ပြီးမိုင်းခွဲတိုက်ခိုက်ခံရမှုကြောင့်တရမှာကျိုးကျပျက်စီးသွားခဲ့ကြောင်းသိရပါဗျ။လွန်ခဲ့သောကာလတွေကလည်းမြောက်ရီကော့ဂရိတ်အာရှလမ်းမော်ရှိတရလမ်းမိုင်းများဟာမိုင်းခွဲဖျက်ဆီးခံခဲ့ရတဲ့ဖြစ်စဉ်များလည်းရှိခဲ့တယ်လို့သိရပါဗျရှင်။ဆလတ်တင်ဆက်မဲ့တဲ့တွင်ကတော့မြောက်ရီဒေါနာတောင်ကျော်ထိုကိုကိုလန်ညစ်ကြောပေးဆိုမှုဖြေလျှော်စီရန်ဆောင်ရွက်တဲ့တွင်မြောက်ရီဒေါနာတောင်ကျော်လမ်းဖြစ်သောထိုကိုကိုလန်မိုင်းတွင်ညစ်ကြောပေးဆိုမှုဖြေလျှော်စီရန်ဒီဇင်ဘာလ16ရက်မှစတင်ကအစဉ်တရက်အတက်တရက်စနေဖြင့်သွားလာစီမှာဖြစ်ပြီးဒီဇင်ဘာလ16ရက်ကိုအတက်ရက်ဖြစ်သတ်မှတ်ထားကြောင်းသိရပါဗျ။ကော့ဂရိတ်မြို့နယ်တိုက်ပွဲမှာဖြစ်ပွားခဲ့တဲ့ဒီဇင်ဘာလ1ရက်နေ့ကစတင်ကမြောက်ရီဒေါနာတောင်ကျော်အာရှလန်တင်မှာရှင်သွားလာမှုရဆိုင်ခဲ့ရပြီးနေဆက်ကုန်သေးရေးမှာလည်းရဆိုင်သွားခဲ့ရကြောင်းသိရပါရဲ့ရှင်။ထမန်တင်ဆက်မဲ့တင်ကတော့မြန်မာနိုင်ငံအတွင်းတရားမဝင်ဝင်ရောက်နေထိုင်တဲ့တရုတ်နိုင်ငံသား362ဦးအားထမန်လွှဲပြောင်းနေတဲ့တင်။နေဆက်ဒေသများမှာတဆင်မြန်မာနိုင်ငံအတွင်းသို့တရားမဝင်ဝင်ရောက်နေထိုင်လျက်ရှိတဲ့ပြည်ပနိုင်ငံသားများအားသက်ဆိုင်ရာနိုင်ငံများသို့ပြန်လည်လွှဲပြောင်းပေးရလျက်ရှိရာဒီဇင်ဘာ12ရက်မှ15ရက်ထိတရုတ်နိုင်ငံသားအမျိုးသား290အမျိုးသမီး82ဦးစုစုပေါင်း362ဦးကိုစီစစ်ဖော်ထုတ်ရရှိခဲ့ပြီးထပ်မံလွှဲပြောင်းပေးနိုင်ခဲ့ကြောင်းသိရပါဗျ။နေဆက်ဒေသများမှတရားမဝင်ဝင်ရောက်နေထိုင်လျက်ရှိတဲ့ပြည်ပနိုင်ငံသားများအားစီစစ်ဖော်ထုတ်ခြင်းနဲ့ပြန်လည်လွှဲပြောင်းခြင်းလုပ်ငန်းစဉ်များကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါဗျရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ပြည်ပသို့ပြောင်းတန်းခြင်း9သိန်းတင်ပို့ရန်မျှော်မှန်းနေတဲ့မြန်မာနိုင်ငံကထွက်တဲ့ပြောင်းကို2024ခုနှစ်ဧပြီလမတိုင်မီအချိန်ထိပြည်ပကိုတန်ကျေ9သိန်းတင်ပို့ဖို့မျှော်မှန်းထားတယ်လို့သိရပါဗျ။လက်ရှိမှာတော့မြန်မာပြောင်းကိုတင်ပို့ဖို့ထိုင်းတရုတ်နဲ့ VN နိုင်ငံတွေကကုမ္ပဏီ9ခုနဲ့ဒီဇင်ဘာလ12ရက်ကနေပြည်တော်မှာ MOU ထိုးထားတာဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာပြောင်းဆိုင်အေက2သန်းကျော်ရှိပြီးနေ့စဉ်ပြန်မြပြောင်းတန်းချိန်3သန်းကျော်ထွက်ရှိနေတာဖြစ်တယ်လို့ဆိုကြောင်းသိရပါဗျရှင်။နောက်ဆုံးနေ့ဆက်မဲ့တဲ့တွင်ကတော့ Flower Dreamland Flower Festival ပွဲတော်တွင်ပွဲမျိုးစိတ်ပေါင်း40ပြသမယ်ဆိုတဲ့တွင်16ကြိမ်မြောက်ပန်ပွဲတော် Flower Dreamland Flower Festival ပွဲတော်ကိုပြည်ဦးလင်မျိုးအမျိုးသားကံတော်ကြီးဦးရင်မှကျင်းပပြုလုပ်လျက်ရှိရာပြည်ရင်းပြည်ပမှပန်မျိုးစိတ်ပေါင်း40ကိုပြသပေးလျက်ရှိရလို့သိရပါတယ်ပန်ပွဲတော်ကိုဒီဇင်ဘာ16ရက်မှဇန်နဝါရီ14ရက်နေ့ထိခင်းချင်းကျင်းပသွားမှာဖြစ်ပြီးပန်မျိုးစိတ်40အားအရှိအတွက်2သိန်းကျော်ပြောက်ွက်အတီးတီးဖြင့်စက်ပြိုးပြသသွားမှာဖြစ်ပါတယ်။ဒါအပြင်လာရောက်လေပတ်တဲ့ဧည့်သည်များအပန့်ဖြေနိုင်ရန်နေ့စဉ်ဖြုတ်ရည်အစီအစဉ်များကိုလည်းထည့်သွင်းထားပြီးဈေးပွဲတော်နဲ့ကုန်စည်ပြပွဲလည်းပါဝင်ကြောင်းသိရပါတယ်ရှင်။ကျွန်မတို့ရန်ကုန်မီဒီယာကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့သတင်းပစ္စည်းများအပါအဝင်နိုင်ငံတော်ဝန်ရှိထူးခြားပစ္စည်းများကိုအချိန်နဲ့တပြီးနီးသိရှိနိုင်ရန်ထုတ်လွှင့်ပေးလျက်ရှိပါတယ်။ပြည့်စုံပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။